တော်လန်ရေးတဲ့လူစားနေရဲ့ကောင်လေတော်လန်ရေးတဲ့ချမ်းသာသားရဲ့ကောင်နေလေအကုန်လုံးဒီတစ်ပတ်အစီအစဉ်မှာဘသူတွေအတွက်စာတွေရောက်ရှိနေမလဲဆိုတာစပြီးတော့ဖတ်ကြည့်မယ်နော်ပထမဆုံးအနေနဲ့ချီချီဆိုရင်ညီမလေးတယောက်အတွက်စာတစ်စောင်ရောက်နေပါတယ်တို့ချီချီအရင်ကလိုတော့ငါတို့တွေမတွေ့နိုင်တော့ဘူးနော်ငါတို့တွေဘလောက်ပဲဝေးဝေးနင်ပဲပဲရောက်ရောက်ဘယ်နေရာပဲတော်တော်အကောင်းဆုံးလုံးနိုင်မယ်လို့ယုံကြည်ပြီးသား I'm rooting for you နော်တဲ့ချီချီဆိုရင်ညီမလေးကဒီတို့စာဖို့မယ်အစီအစဉ်ကနေပြီးတော့ဒီစာလေးမဖတ်ပြတော့နားထောင်ပြီးတော့တငယ်ချင်းနေနဲ့အများဆုံးပြန်လဲစုံစည်းနိုင်ပါစေလို့ဆုတောင်းပေးပါမယ်။ကြီးကန်းစာဖတ်ပြဖို့ ready ပဲလား? ready ပါပဲ။အဲကျွန်တော်စီရောက်လာတဲ့ဒီစာလေးကနည်းနည်းတော့ထူးဆန်းတယ်ဗျာ။အဲဒါပေမဲ့ तू ပို့ရတဲ့အတိုင်းလေးပဲဖတ်ပြလိုက်မယ်နော်။ तू ကအားလုံးကိုပြောပြခြင်းနဲ့စကားလေးပါနော်။အဲကျွန်တော်ပြော तू ပြောတဲ့အတိုင်းဖတ်မှာဖြစ်တဲ့အတွက်ပြောရမှာပါဝင်တယ်တောင်းမှာပါ။ဟုတ်ကဲ့။တို့ data ထက်တယံစာတည်းတက်တဲ့ခိုးထုတ်ပြီးလှူစားနေတဲ့ပကဖပါဖာရေလီးပဲတော်လန်ရေးတဲ့လှူစားနေတဲ့ကောင်လေလီးပဲတော်လန်ရေးတဲ့ချမ်းသာသားတဲ့ကောင်လေလီးပဲအကုန်လုံးကိုလီးပဲဆိုပြီးတော့ရဲဘော်မောင်ကြောက်ခတ်ကနေပြီးတော့လာရောက်ပောက်ကွဲထားပါတယ်ကျွန်တော်ဒီကနေလဲဒီလိုမျိုးလှူစားနေတဲ့လူတွေကိုတော့ပြောချင်တာဖြစ်ပါတယ်တကယ်လို့အဲ့ကိုကအဲ့လိုလူမျိုးမဟုတ်ဘူးဆိုရင်တော့လက်ပြလုံးလုံးနဲ့ဆက်ပြီးတော့ရှင်းတန်းသွားလို့ရပါတယ်မှန်လိုက်လေချင်းโอเคနော်ဆက်လက်ပြီးတော့နောက်စာလေးတွေကိုခိုကနေပြဖတ်သွားပေးပါဦးဗျဟုတ်ကဲ့ဒီနေ့ကျွန်တော်စီကိုရောက်လာတဲ့စာတွေရတစ်စောင်ကတော့စင်ကာပူရောက်သွားပြီဖြစ်တဲ့ G-Dragon နဲ့မွေးနေတူတဲ့အမကြီးစီတို့ရန်ကုန်ကအမောင်လေးမှပေးပို့လိုက်တာဖြစ်ပါတယ်တို့အမကြီးပိုင်ဆိုင်တမယကိုအကုန်ဆွန့်လွတ်ပြီးတစ်ချက်ကလေးတောင်တွေ့မချင်းအလျင်မငီးပြခဲ့တဲ့ကျွန်တော်တို့အမကြီးကိုရန်ကုန်မှာအတူပြန်ဆောင်နိုင်အောင်စူးစမ်းပေးပါမယ်အမကြီးအမိယာပီတာစွာနဲ့ကြုံလာတဲ့လောကထံကိုကြံကြံခံနိုင်တဲ့အမကြီးမလို့လေငဲလေးစားအတူယူနေပါတယ်လို့ရန်ကုန်ကမောင်လေးကဂျီဒရာဂွန်နဲ့မွေးနေတူတဲ့အမကြီးစီကိုစားပုတ်ထားပါတယ်နေမနာလို့ဖြစ်နေပြီမလားနောက်တစ်ဆောင်ကိုအမပဲဖတ်ပြလိုက်မယ်နော်တို့ညီမလေးမတ်ဝေအင်းစိန်ထောင်တွင်းကညီမလေးမတ်ဝေအတွက်အဝေးတော်တွင်မှကိုဝေကအောင်မှာယုံလို့တိုက်ခဲ့တယ်။စုံမှာယုံလို့ချစ်ခဲ့တယ်။ຫນွေဦးအလွန်အောင်ပွဲနဲ့အတူတို့ပြန်လာမယ်တဲ့။အင်မတန်ခွန်အားရှိရဲ့စာလေးတစ်စောင်မှာကျမတို့အားလုံးလည်းအောင်မှာယုံလို့တိုက်နေကြတာပါ။နောက်တစ်စောင်တော့ကြီးကန်းဖတ်ပြသွားမှာဖြစ်ပါတယ်။ပြင်ကြည့်တော့ကြီးကန်းကြီးညံ့ညံ့လေးတက်တက်လေး Okay okay တို့မလာဘူး။ငါမှမင်းမရှိတော့တာဖြစ်ဖြစ်ကဘာတစ်ခုလုံးမရှိတော့တာဖြစ်ဖြစ်ဘသူတွေမှမရှိတော့တာဖြစ်ဖြစ်အားလုံးဟာပုံမှန်ပါပဲ။ရင်လည်းမနာဘူး၊စိတ်လည်းမနာဘူး။ဖြစ်ချင်တာတွေကဖြစ်ကြပါစေတော့လို့တမန်မှပြောထားဖြစ်ပါတယ်။အဲဒီစာလေးကတော့ကံဘယ်လိုပြောရမလဲမသိတော့လို့အခုပဲဆက်ပြီးဖတ်ပြလိုက်ပါနော်။ဟုတ်ကဲ့အခုကျွန်တော်စီရောက်လာတဲ့စာကတော်ထဲမှာရောက်နေတဲ့ဖို့စောကနေသူ့ရဲ့အမေစီကိုအလွမ်းဖြေစာလေးပို့ထားတာဖြစ်ပါတယ်။တို့မမေနေကောင်းလား။ဒါအမေကိုရန်တည်ရပါလေ။ဒီလိုခက်ပြက်ကြီးရဲ့မှာအမေတယောက်အဆင်ရောပြေပါမလား။ကျမရေးလိုက်ယူဆိုင်ပါအမေအမေကိုတားစိတ်ပူတလားအမေကတားကိုပို့ပြီးစိတ်ပူနေမယ်ဆိုတာတားသိပါတယ်တကယ်လို့တားအမှန်တရားအတွက်အသက်ပေးလိုက်လို့တားပြန်မလာနိုင်တော့ရင်အမေတားအတွက်ဂုဏ်ယူနေပါအမေအောင်ပွဲနဲ့ပြန်လာနိုင်ခဲ့ရင်လေတားကိုစောင့်ကြည့်နေပါအမေအမေကိုအမြဲတမ်းတည်ရည်အမေတားဖို့ဆော့သူ့ရဲ့အမေကိုစာလေးစောင့်ပေးဖို့ထားပါလန်းစော့ဖွဲ့ရပါမယ်။ဟုတ်ပါတယ်။စာနောက်တစ်စောင်ကဘသူဆရာများရောက်နေတယ်လည်းမသိဘူး။ညီမလေးနဒီရနေပြီးတော့သူ့ရဲ့ crush တယောက်သူရေးထားတာပေါ့နော်။ငယ်ကလေးကအကိုရင်းမရှိခဲ့လို့တကယ်
အားကိုးရပါတယ်။ကိုကြီးက ATA ဆက်ပေမဲ့ရံပန်ရံခါအနှွေးဓာတ်လေးတွေခန်းစားရပါတယ်။စာကြိုးစားတော့မိမိကအများကြီးချက်တယ်။ညီမလေးနဒီကကိုကြီးတူတူထက်စီကိုပို့တာပါတဲ့။ညီမလေးနဒီကနေကိုကြီးတူတူထက်စီကိုစာလေးဆောင်ပေးပို့ထားပါတယ်။ကိုကြီးတူတူထက်လက်ခံနားထောင်ပြီးတော့ညီမလေးနဒီနဲ့ဆင်ပြေပါစေလို့ခုနောက်တစ်ခေါက်နေနဲ့အကြီးကန်းဖတ်ပြသွားမှာဖြစ်ပါတယ်။အကြီးကန်းကြီးဟုတ်ကဲ့အမ်ဒီခါကျတော့ကျွန်တော်တို့လူတိုင်းမှာရှိတယ်ရှိတာရှိတယ်အဲလူသားတအုပ်ကိုပေးပို့တာပါနော်တို့အချက်ဦးရေတဲ့ဒီရက်ပိုင်း Netflix ကဇလန်းတစ်ပုဒ်ကြည့်ရင်လည်းနင့်ကိုတတိယနေမိတယ်နင်ရောအခုအဲ့မှာအဆင်ပြေနေရတယ်လားခနဲ့တောင်ရှိခဲ့ပြီဆိုတော့မယုံနိုင်သေးဘူးဟာငါစိတ်ထဲမှာကိုကိုကိုတက္ကသိုလ်ကျောင်းသူလိုပဲထင်နေသေးရလေတနေ့နေ့ကန်ဆုံလို့ပြန်တွေ့ဖြစ်ရင်ရရင်နေနဲ့ကော်ဖီတစ်ခွက်တောက်ရင်အရင်အကြောင်းရှေးဟောင်းနောက်ဖြစ်တွေရင်ရင်ပြောချင်ပါသေးရဲ့ဟာဆိုပြီးအမီမဟုတ်တော့လူတဦးကသူ့ရဲ့အချက်ဦးကိုကျွန်တော်အစီအစဉ်လေးမှာလာပြီးတော့စာပို့ပေးထားပါတယ်။ကဲနောက်စာတစာကိုတော့အချင်းကကပဲပြန်ပြီးဖတ်ပေးပါအောင်ဗျာ။ဒီစာလေးကတော့ကျမတို့ရဲ့ရဲဘော်ကြီးဆရာဆန်ပေးပို့ထားတာပါ။တို့အိမ်အပြန်မှာမင်းကြိုက်တဲ့ပန်းတွေခူးခဲ့ခြင်းပေမဲ့အခုအချိန်ကြီးဟာအိမ်လည်းမပြန်နိုင်မင်းနဲ့လည်းမစုံနိုင်သေးတာမို့မင်းရှိတဲ့ရက်စီကကျယ်ရီကိုကြည့်ရင်လွမ်းဆွေးရပါတယ်အချစ်ချစ်ချင်းမေတ္တာဆိုတာလဲပို့ပြီးနှီးသွားနိုင်တယ်လို့ပို့ပြီးလဲဝေးကွာသွားနိုင်တာမို့မနေ့ဖြန်တိုင်းမှာအဆင်ပြေကျန်းမာစွာနဲ့ရှိစေချင်ပါတယ်အချစ်ဆိုတာကတော့ချစ်နေဖို့ပါလေတဲ့ကျမတို့ရဲ့ရဲဘော်ကြီးဆရာဆန်းချစ်ရသူနဲ့အမြန်ဆုံးပေါင်းဖက်ပြီးပျော်ရွှင်နိုင်ပါစေလို့တို့စာပို့မယ့်အစီအစဉ်ကဆုတောင်းပေးပါတယ်အခုကျမတို့ရဲ့နောက်ဆုံးစာတစ်စောင်ကိုအရန်ကြီးတက်တဲ့ခိုးတကောင်ဖတ်ပြတော့မှဖြစ်ပါတယ်ကျွန်တော်တိတ်မကြီးပါဗျာကျွန်တော်စီအခုနောက်ဆုံးရောက်လာတဲ့စာရော့တော်လန်ရေးမှာအကြဆုံးသွားတဲ့ရဲဘော်တငယ်ချင်းစီကိုသူ့ရဲ့တငယ်ချင်းဖြစ်တဲ့ဒေါင်းရိုင်းကနေစာပို့ထားတာပါတို့ရောက်ဖတ်ရင်မင်းအာနာယူရီကိုတော်လန်ပြီးဒီလောကကြီးကနေထွက်သွားတာဒီနေ့ဆိုစက်တန်မြောင်နေနော်မင်းဆုံးမလာတဲ့အကြောင်းတချို့ကတော့အပြည့်ပြည့်ဝေးပါရဲ့ဒါပေမဲ့ငါစိတ်ထဲမင်းကအမြဲရှက်တန်နေမဲ့လူပါဆွဲလန်းကြီးရဲ့ငါအတွက်မင်းမရှိတော့ဘူးဆိုတဲ့အသိရငါခေါင်းနဲ့ဘလို့မှမရောက်ခဲ့မင်းရဲ့မိသားစုကတော့မင်းအတွက်ဂုဏ်ယူနေမှာလားမျက်ရည်ကျရင်မကြိုက်တဲ့မင်းအတွက်ငါဒီစာအောင်မျက်ရည်တွေနဲ့ရှင်းလိုက်တယ်ငါတို့ရဲ့သူရဲ့ခေါင်းကြီးစင်ကိုဝင်းမင်းရဲ့ရောက်ဖတ်ဒေါင်းရိုင်းဆိုပြီးတော့ဒေါင်းရိုင်းကနေသူ့ရဲ့တငယ်ချင်းဖြစ်တဲ့ရဲဘော်စင်ကိုဝင်းကိုစာလေးတစ်စာပေးပို့ထားပါတယ်ချစ်ခင်ရတဲ့ရဲဘော်အချင်းချင်းဆုံရှုံသွားတာပဲဖြစ်ဖြစ်တတိယဝေးကွာနေတဲ့အချိန်မှာတတိယရတာပဲဖြစ်ဖြစ်မိဘဆွေမျိုးတွေဖြစ်ဖြစ်ကျမတို့စီကိုစာပေးပို့နိုင်ပါတယ်ကျမတို့ကစာတွေကိုစီစစ်ပြီးတော့လက်ခံဖတ်ပြပေးသွားမှာဖြစ်ပါတယ်ဗုဒ္ဓဦးနေ့တိုင်းပရိသေပင် channel ကနေ replay ပြန်ပြမယ်ကျမတို့အစီအစဉ်လေးကိုဝင်ရောက်ကြည့်ရှုရင်းနဲ့ခြား channel တွေကိုလည်း click လုပ်ပေးကြပါအောင်เนาะပြီးတော့စာငါးကြောင်းပဲရေးရမယ်เนาะပို့မရေးနဲ့เนาะအားလုံးနှုတ်ဆက်ပါတယ်နောက်စီစဉ်မှာပြန်လည်ဆောင်တွေ့မယ်တတ